ရခိုင်ပြည်တောင်ကုန်းမြို့သိမ်းတိုက်ပွဲကိုအရခတ်တပ်တော် AA ကဆင်နွှဲနေပြီးစကတ်ခါငါတမ်းမနဲ့တိုက်ရင်နှစ်ခုကလွဲပြီးတောင်ကုန်းမြို့တဲကစစ်ကောင်စီစခန်းတွေအမြောက်စခန်းတွေထိန်းချုပ်လိုက်ပြီလို့စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်တောင်ကောက်မြို့နဲ့စက္ကကငါတပ်မကိုအဓိကကာရန်ထားတဲ့ပန်းမြောက်တောင်တပ်စခန်းသဲခန့်တောင်အမြောက်တပ်စခန်းတက်ကတော်မောင်းတန်ကိုက်တောင်ကောက်တက်ကတော်အမြောက်စခန်းစီကန်တောင်ခေါ်နတ်မော်တပ်စခန်းအလင်းငါဆင်ကြောင်းတိုက်တပ်စခန်းနဲ့ဘုံညောစေရီဂိုက်တွေကို AA ကနိုဝင်ဘာလအစောပိုင်းမှာထိန်းချုပ်ပြီးနောက်တောင်ကောက်မြို့တဲကိုဝင်ရောက်ထိုးစစ်ဆင်ခဲ့တာဖြစ်ပါတယ်အဲ့ဒီတပ်စခန်းတွေကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတောင်ကုတ်မြို့ထဲမှာရှိတဲ့ကန်ရှိတတာဂိုက်စီပင်ယုံ KBZ ဘန်အထက်ကတစာသင်ကျောင်းမင်းမင်းရတနာချွေဆိုင်ဦးထွန်ကျွေတိုက်တောင်ကုတ်ဟိုတယ်ဘူရာကျောင်းကတင်းတရားစစ်ရုံနဲ့ရေစခန်းတွေကိုဆောက်ခါပြီးထပ်မံနေရယူကအေအေထိုးစစ်ကိုခုခံတိုက်ခိုက်နေပါတယ်ဒါပေမဲ့လည်းအရိခတ်တပ်တော်အေအေရဲ့ဘဲပေါ်စုံထိုးစစ်ကိုမခုခံနိုင်ခြင်းနဲ့စစ်ကောင်စီကလည်းစစ်ကူအင်အားမဖြစ်ပေးနိုင်တာတွေကြောင့်မြို့ထဲမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အားလုံးမှာတမစခကငါးနဲ့ခမရ944346တိုင်ရင်တို့ဆက်ခွာသွားပြီလို့သိရပါတယ်အာနာသိန်းစစ်ကောင်စီကလည်းလေချောင်းပြစ်ကူတာကလွဲပြီးမြေပြင်တပ်စခန်းတွေကိုစစ်ကူအင်အားပေးပို့နိုင်ခြင်းမရှိကြောင်းနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေမှာထွက်ပေါက်မရှိဘဲပိတ်မိနေကြောင်းသိရပါတယ်တောင်ကုန်းမြို့မှာကြန့်ရှိနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတပ်မထဲမှာပိတ်မိနေကြပြီးစစ်ကောင်စီကလည်းလေချောင်းပြစ်ကူကလွဲပြီးတက်ကူအင်အားနဲ့ရိုက်ခါတွေမပေးပေါ်နိုင်ပဲဖြစ်နေကြပါတယ်ထွက်ပြေးဖို့ကလည်းပြေးပေါက်မရှိတဲ့တိုင်အောင်အေအေကအားလုံးကိုပိတ်ဆို့ထားတဲ့အတွက်လက်နက်ရှာအငန့်ခံယုံအပြင်တခြားနည်းလမ်းမရှိတော့ပါစစ်ကောင်စီဟာတောင်ကုန်းမြို့ထဲကိုလေကြောင်းပြေးတာတွေကြောင့်နေအိမ်တွေအများပြားမီးလောင်ဆုံးရှုံးသွားပြီးအထူးသဖြင့်တိမ်တောင်ရက်ွက်မှာနေအိမ်တွေမရှိသလောက်ဖြစ်သွားပြီလို့ပြောပါတယ်တောင်ကုန်းမြို့ရဲပိုက်မိနေတဲ့ရတပြည်သူ6000ကျော်မှလည်းဒီကနေ့နိုဝင်ဘာလ25ရက်နောက်ဆုံးသတင်းရမြို့ရဲမရှိသလောက်ဖြစ်သွားပြီလို့သတင်းရင်းမြစ်ကဆိုပါတယ်တောင်ကုန်းမြို့မှာရှိတဲ့စက္ကကငါတမ်းမနဲ့ခမရ944တိုင်ရင်ခမရ346တိုင်ရင်တို့မှာနောက်ဆုံးကြန့်ရှိနေတဲ့တမ်းမိသားစုအပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေမှာ900လောက်ပဲရှိနိုင်တော့ကြောင်းသတင်းရင်းမြစ်တွေကပြောဆိုထားကြတာဖြစ်ပါတယ်ခင်ဗျာ